ကိုရနာတင်ဆက်ပေးမှာကတော့WIT 2018ပွဲခမ်းနားမှာဆိုရင်ပါဝင်ဖြောပြတင်ဆက်ခဲ့တဲ့အနုပညာရှင်တွေအများကြီးနဲ့တို့သူတို့ရဲ့ဖြောပြတင်ဆက်မှုတွေကိုပရိသတ်တွေအားလုံးတို့ကိုတင်ဆက်ပေးချင်တာဖြစ်ပါရှင်ပရိသတ်တွေချစ်တဲ့အနုပညာရှင်တွေဖြစ်တဲ့မစ္စတန်နီနောက်ပြီးတော့နေမင်းနဲ့တို့ ပထမအကြိမ်ကျင်းပဖြစ်တယ်ပေါ့နော်WIT ကိုကျင်းပပြီးတော့ဒီစုရတဲ့ဒီ Grand Prix စုရတဲ့ကောင်တွေကိုဂျပန်ခေါ်သွားတယ်ခေါ်သွားပြီးတော့ခုနပြောလို့လေ့လာခွင့်တွေပေးတယ်ဒီလိုအကြောင်းမှာသူကစီယုံပြီးတော့သူဥဆောင်ပြီးတော့ ロープ品名ボノエルトのドゥディアレをセットしようとしたびてロープ品だボノアイディバイネバタビロトータルラレロンガニレミャラレトゥイレボノエイマレディルンガリニネクリエイティブさんアレロアラメボノエイエバイマタオパンビトアメボノエイユエチェリネジンパネそういうところをスパイスワークスではあの応援していきたいと思っています ကျွန်တော်လက်တလုံးအနေနဲ့ project ကြီးကဒီအကအစ်စ်တွေအတွက်ကိုပို့ပြီးတော့ဟိုဖြစ်နေရပေါ့ကျွန်တော်တို့ဒီဟိုနည်းနည်းအရင်တည်းကနေပြီးတော့ plan ခဲ့တဲ့ဒီကျွန်တော်တို့ဒီ own music နဲ့ပေါ့နော်ဒီကျွန်တော်မြန်မာနိုင်ငံဒီဟို DJ ကိုချိုင်းဝင်းတီးရဲ့ဟာပဲ own creation music ပဲအဲ့ music နဲ့ကျွန်တော်တို့ရဲ့ဒီအကနဲ့အက music video တွေထုတ်ဖို့အတွက်ကိုအဲ့ဒါကို online အကမ်းမျိုးဇစ်ဗီဒီယိုလေးထွက်အောင်ဆိုပြီးတော့အင်တိုင်းအားလည်းကြိုးစားနေပေါ့အဲဘယ်လိုမျိုးကြိုးစားလဲကျွန်တော်တို့ကပရောဂျက်ကြီးအနေနဲ့ဟိုလူများကြီးတီးကြတာဒီမြန်မာအကနဲ့ဟိုဟာနဲ့ပေါင်းဆက်ပြီးတော့ပေါ့နော်အဲ့လိုမျိုးလေးသူများနိုင်ငံမှာဖြောပြီးခဲ့တယ်ပေါ့သူများနိုင်ငံမှာပေါင်းဆက်ပြီးမြန်မာအကနဲ့ကိုရီးယားနဲ့ပေါင်းဆက်ပြီးတော့ဖြောပြီးခဲ့ဆိုပြီးတော့လူတီးရလေဟိုကြပ
ကွက်တွေရဲ့ကျွန်တော်တို့ရဲ့ဟိုခစ်တဲ့အကရဲ့ပြီးလို့ရှိရင်ကိုချိုင်းဝင်းရဲ့သူ့ရဲ့ music creation ပေါ့ဟိုအဲ့လို own creation နဲ့ပေါင်းဆက်ပြီးတော့အဲ့လိုဖိုင်းနေပေါ့ကျွန်တော်တို့အတက်နိုင်ဆုံးတော့ဒီနောက်ဟို3လ4လအတွင်းရအောင်ပေါ့နော်ဒီနှစ်ထဲမှာရအောင်ဖြန့်သွားအောင်ပေါ့ဆိုအခုလည်းအကရဲ့လည်းတိုက်နေပြီပြီးတင်းတဲ့လောက်ပြီးနေပြီအခုဟို meeting နေလဲခဏထိုင်နေပေါ့နော်ရိုက်ဖို့အတွက်လည်းတိုင်းတိုင်းနဲ့မိနေခဏခဏထိုင်နေပြီးတော့ဟိုဝစ်စာဒီဇိုင်နာတွေလည်းတေချာတိုင်မြင်နေပြီးရင်တေချာလေးလုပ်နေရပေါ့ပြင်ဆင်နေရပေါ့ဟုတ်လားတော့လောကမိဆိုင်သချင်းသက်တွေရေးဖြစ်နေပါတယ်နောက်ပြီးတော့ဒါပြီးသွားရင်နောက်နေ့တရက်နေမိုးလမြိုင်မှာသွားဖြော်ပြဖို့ရှိပါတယ်ကိုကမိုးရသည်ပြောင်းတော့မယ်ဟိုကွင်းလေးရသည်ပြီးသွားရင်ဆိုမိဆိုင်တို့ရှိုးပွဲတွေနားပြီးတော့ဟိုအခွေအစ်အတွက်မိဆိုင်တွေလုပ်နေပါရှင်ဟုတ်အခုကမိဆိုင်သချင်းတွေစုတာပေါ့နော်၄-၅ဘုတ်တော့ရှိပြီလားမဲတေချာပြန်လုပ်နေတာပေါ့နော်မိဆိုင်တွေအခွေသေးလုပ်မယ်ဆိုရင်မိဆိုင်တွေကဒီတစ်ခါ audio အရင် audio ပြန်ထွက်မယ်ပေါ့နော်အသေးလေးကို DVD မထွက်တော့ဘဲနဲ့ဟိုပါပေါ့မင်းစံ MTV ရေပရိသတ်တွေကို free ဒါ internet ကနေမင်းစံတို့တင်သွားမယ် online ကနေတင်သွားမယ်ပေါ့နော်ဒီက audio နောက်ထပ်အခွေအစ်စ်ထွက်မယ်ဒါပေမဲ့အဲ့မှာပုံစံသချင်းပုံစံတွေတော်တော်များမင်းစံတွေလုံးဝမဆိုးဘူးတဲ့ပုံစံတွေအစ်စ်တွေကြီးပဲမင်းစံတွေလုပ်ဖို့ကြိုးစားနေပါအသင်းလေးတစ်ခုနဲ့ပေါ့နော်ဟုတ်ကဲ့ဟုတ်ဒီနေ့ကတော့ဒီ web innovative award 2018ပေါ့နော်ဒါဒီပွဲကမနေ့ကလည်းမင်းစံတွေပါဝင်ပြီးတော့ဒီပွဲမှာဖျော်ဖြေမှုတွေဒီလိုစုပေးပွဲလေးပေါ့အရင်ကောင်းပါတယ်ဟုတ်ကဲ့ရှင်